ဲအားလုံးမင်္ဂလာနော်အခုကသူ့ရဲ့ဒီဆိုင်ကဒီကလေး105ရေပြဿနာပါလဲဆိုရင်မောင်းလို့ချင်းဆက်ထိုးထိုးသိတော့နော်ဆက်ထိုးသိတယ်ပြရလို့ရှိရင်ဘေးတော့ကွာတော့ကွာတော့နေပြီးတော့ချလိုက်ရင်လည်းဆက်ထိုးသိတယ်ဩလိုက်ဆောက်စစ်တယ်နော်စစ်တဲ့ခါကျတော့ဘာအဲ့ဒါလက်တွေ့လဲဆိုဒီမှာဘာအဲ့ဒါတွေ့လဲဆိုဒီမှာသူပြောတဲ့မော်တာအံလဲလာပြီးဒီကြီးတဲ့လဲလာပြီးတော့အခုနော်ပထမသူ့မော်တာဖြုတ်တိုင်းလုံးကတော့ဟုတ်နေတော့ပဲအခုဒီမှာကြီးကျော်စီပန့်ပါဖြစ်နေနှိုးရရနဲ့ဆိုပါဘူးကြီးဟမ်တော်ဆောင်ကြကြတော့လားကြကြပါရဲ့နော်အဲတတိတော့ဆရာတော့ဘာလဲဆိုလို့ရှိရင်ဒီဆရာပါရပြောလိုက်လေဒီဒီပန့်ကမော်တာဆန်ကဘာဖြစ်နေလဲမော်တာဆန်ဘာဖြစ်နေလဲညစ်နေရလို့ဖြစ်နေတယ်အတန်လေးကညစ်တဲ့အတန်လိုရားနေရတယ်ဆိုတော့ဒီကောင်ကမော်တာဆန်လေးချက်စစ်ကြည့်လိုက်လို့ဆရာပြောနော်အခုမျိုးစစ်တုံးကတော့ဟုတ်မကြီးအဲပန့်မတက်တော့ရဘူးကအခုမကြီးအခုမျိုးစစ်တုံးကတော့စစ်တယ်အဲပန့်ကတော့အဲလိုပြောလိုက်ကောင်းတော့ဗောနော်ဟမ်ကောင်းလို့ဆိုပြီးတော့ပြီးွားတယ်ပြီးွားလို့မရဘူးဆရာပြောတော့ထိုးရရနဲ့ခေါတော့ကောင်းပြန်စစ်ပေးရတယ်ဒီလိုမျိုးလေးအတော့ဒါသူ့ရဲ့ပါလဲဆိုရင်ပြည့်ချက်ကပါလဲအခုစီပန်းကနေပြီးတော့မှအခုတွေ့တဲ့တိုင်ပဲအတော့ပြန်လို့ကျန်ပြန်လို့ကျန်အော်မတက်တော့ပြန်တော့အဲဆွဲလို့မရတော့တော့စီပန်းကြောင်တော့နော်စီပန်းတွန်းလာပြီတွန်းလာပြန်တော့အော်တော့ဒါလည်းမျိုးပြဿနာလေးတွေရှိရနော်တော့ဩကြောက်ရတော့ဟုတ်နော်အဲအဲ့ဒီတော့အခုကျောက်ပါဆက်ရမလဲစီပန်းဆက်ရမလဲအခုအဖြေတွေ့ပြီလားအဲတွေ့ပြီနော်โอเคအားလုံးကညီပညာတွေတို့တက်ပါပြီနော်ဆက်ကြည့်လိုက်အပေါင်းဆက်ကြည့်လိုက်နော်အဲဒီမှာကျောက်ဘိုးပြတ်တက်စာလေးနဲ့ထောက်ရမယ်အပေါင်းထောက်မယ်အပေါင်းထောက်ရဘယ်နှဘိုးရှိလဲအဲဆက်လေးဘိုးရှိတယ်နော်အဲ့မှာသူကြာရောသူကြာတာကြာတာပဲဘိုးပြောင်းသွားလားဘိုးမပြောင်းဘူးတကယ်လို့တချို့ကျောက်ကြုံခဲ့တဲ့နေရာတချို့ကောင်ကြာတော့ဘိုးကြကြသွားတယ်ပါကြတော့ဒီနံပါတ်လေးဖြူကနေလွတ်လွတ်နေတော့နံပါတ်လေးဖြူကနေပေးတာရဲ့ဒီကြိုးလိုင်းမှာတော့အော့အော့ပဲမီအော့သွားပြီးတော့ခြေပန့်ပါဖြစ်ပါရဲ့ခြေပန့်ကောင်းမလဲနိုင်တော့ဘာကောင်းမလဲနိုင်တော့ပဲနဲ့ဘာဖြစ်ရလဲဆိုလို့ရှိရင်သူကဟိုမော်တာကျသွားတော့အခုကဘိုးကျလားဘိုးမကျဘိုးမကျပဲနဲ့ဟိုမော်တာကျသွားတော့မော်တာကျသွားတော့မရအောင်နော်အဲတော့ဆရာတို့ခြေပန့်မော်တာလေးဖြုတ်စစ်ပြီးတော့ဆက်စစ်ပြလိုက်နော်โอเค